ကတော့အနောက်ကလိုက်လာမလားဆိုတဲ့စိတ်နဲ့သာခံပြီးတော့ခံတာဘလူးမှနောက်တပုံးပုံးနဲ့ကြခံရလေရတပုံးပုံးနဲ့ကြနေတော့စိတ်သက်တွေကကြတယ်ဒါပေမဲ့လည်းစစ်ကူလေးပဲလာမလားအဲစစ်ကူမလားဘာဖြစ်ကူမလားတိုက်တဲ့ချိန်မှာကျွန်တော်တို့ကတော့ဒီစိတ်နဲ့ပေါ့ကျွန်တော်တို့ကခေါ်အားနဲ့ကျွန်တော်တို့ဖိုဘက်ချက်နဲ့ကျွန်တော်တို့တိုက်တယ်ကျွန်တော်ရဲဘော်တွေနဲ့တိုက်တယ်ဒါပေမဲ့ကျွန်တော်တို့ကဒီစစ်မြေပြင်မှာလက်နက်ချဖမ်းခံတဲ့လူတွေကိုကျွန်တော်တို့ကကျွန်တော်တို့လက်ထက်ကိုရောက်သွားရင်အသက်အာမခံချက်ပေးဖို့နော်ဒီဒီပါကွန်ဗင်းရှင်းတွေစစ်တုပ်ပန်းဥပဒေနဲ့ကျွန်တော်တို့အညီကျွန်တော်တို့ကပြည်သူပြောထားမှရမယ်တောင်းဝန်ကျွန်တော်တို့မှရှိလာတယ်ဒါပေမဲ့ကျွန်တော်ကထုံထဲမှာဖြစ်နေရကြတော့ကျွန်တော်မပြေဘူးဆိုရင်ကျွန်တော်ပြစ်ခါမှာကြောက်လို့ကျွန်တော်ကဟိုလာသားဦးလေးပါတယ်ကြာလာသားဦးလေးကအတကြီးကျွေးရဖို့ကျေကျွန်တော်တို့ကလေးနဲ့ညပြီးတော့ဆက်တာပြီးတော့ကျွန်တော်သွားလာကိုယ်နဲ့ဆိုပြီးတော့လေကျွန်တော်တို့ကဒါအဲ့လိုရုံမာတဲ့စိတ်မမွေးဘူးဟုတ်တယ်နော်ဆိုတော့ကျွန်တော်တို့ကစောင့်ရှောက်ထိုင်နေမှာတာဝန်ရှိတယ်အဲ့ဒီအတွက်ဝန်ကြီးဌာနတာဝန်ရှိတဲ့လူတယောက်အနေနဲ့ကျွန်တော်တို့ကဒါလာပြီးတော့ပြောတာတနည်းအားဖြင့်ပြောမယ်ဆိုရင်ဒါအာမခံပေးတယ်ဆိုတဲ့သဘောအကျွန်တော်တို့ကဘာနဲ့တိုက်နေတာလဲဟုတ်ပြီကျွန်တော်ခုနပြောတဲ့ဘာစနစ်ကိုတိုက်တာလဲဆိုတော့အာနာရှိစနစ်ကိုတိုက်တာတိုက်တဲ့အချိန်မှာကျွန်တော်တို့ကတော့ဒီစိတ်နဲ့ပေါ့ကျွန်တော်တို့ကခေါ်အားနဲ့ကျွန်တော်တို့ဖိုဘက်ချက်နဲ့ကျွန်တော်တို့တိုက်တယ်ကျွန်တော်ရဲဘော်တွေနဲ့တိုက်တယ်ဒါပေမဲ့ကျွန်တော်တို့ကဒီစစ်မြေပြင်မှာလက်နက်ချဖမ်းခံတဲ့လူတွေကိုကျွန်တော်တို့ကကျွန်တော်တို့လက်ထက်ကိုရောက်သွားရင်အသက်အာမခံချက်ပေးဖို့နော်ဒီဒီပါကွန်ဗင်းရှင်းတွေစစ်တုပ်ပန်းဥပဒေနဲ့ကျွန်တော်တို့အညီကျွန်တော်တို့ကပြည်သူပြောထားမှရမယ်တောင်းဝန်ကျွန်တော်တို့မှရှိလာတယ်ခင်ဗျားတို့စဉ်းစားကြည့်ပါခင်ဗျားတို့လည်းစစ်သားတွေပဲဟုတ်တယ်ခင်ဗျားတို့လည်းလူ10ယောက်ခင်ဗျားတို့ဖမ်းပြီးပဲခင်ဗျားဘာလုပ်မှာလဲပုပ္ပလင်းသားပြောသိတယ်အကုန်လုံးဘာလုပ်ကြမလဲရှော့တာပဲတတ်တာပဲအများကြီးอ่ะတော်ဝတ်တက်ကတာဖုန်းလိုက်ရဒီကောင်အရှင်းလို့ချင်တယ်ဖမ်းလာကွာဆိုတာပါခင်ဗျားတို့ထားမှာဘာပြောခင်ဗျားတို့ဒီရားမှာဒီလူကြီးတပုံနဲ့ခင်ဗျားတို့တက်ကတက်ဆိုရာရွှေ့ရတာပြောင်းရတာလောက်ရတာရှိတယ်စစ်စစ်ရဲ့အချိန်မျိုးဖြစ်လာနိုင်တယ်ဒီလူတပုံကြီးနဲ့ဘယ်လိုလုပ်မလဲဟုတ်တယ်ဟုတ်အဲ့တော့မလုပ်ကြရဲခင်ဗျားတို့ကကျတော့အလွယ်ဆုံးတိကပတ်ကြတယ်ကျွန်တော်တို့လက်ထက်မှာကျကျွန်တော်တို့ကနံပါတ်1ချက်ကျွန်တော်တို့တွားနေတာပောက်ရ40တွားနေတာမဟုတ်ဘူးစစ်သွေးကြွနေတာမဟုတ်ဘူးစနစ်ကိုတုံလန်နေတယ်နိုင်ငံတကာစစ်ချေဆန်ညှို့လည်းလိုက်နာတယ်တတ်မှတ်ထားတဲ့ထုတ်ပြန်ထားတဲ့စီကံချက်တွေအကုန်လုံးကျွန်တော်လိုက်နာတယ်ဒီပိုင်းဘယ်လိုလုပ်မလဲမမိရင်ဘယ်လိုလုပ်မလဲစသဖြင့်ကျွန်တော်တို့ကဒါရှိပြီးသားဒါကျွန်တော်တို့မှမဟုတ်ဘူးကျွန်တော်တို့ရဲ့ PDF တွေအကုန်လုံးလည်းအဲ့ဒါကိုလိုက်နာပြီးသားမမိတ်တွေရဲ့ဘက်ကလည်းသူတို့ရဲ့ကဏ္ဍနဲ့ပေါ့နော်သူတို့ရဲ့စီမင်းစီကံနဲ့လုပ်တာရှိတာလုပ်ပြီးသားပဲသူတက်ချက်အစိုးရအတင်းကျော်အစိုးရကနေပြီးတော့ဒီလောက်တော့မှကျော်အငက်ကကျော်နှစ်300တောင်စာငတ်တယ်ရင်းနဲ့ဥပဒေခံပြီးတော့နောက်စစ်ကူကလည်းမလာဘူးတော့စစ်ကူလည်းမလာနိုင်ပြီးတော့နောက်ဝင်ဆုံးတင်းရင်သေးလေးတွေကတိုက်ရင်တပ်လေးတွေလူပြီးတော့ပြီးပြီးတော့လက်နဲ့ချလိုက်တဲ့အချိန်မှာပထမဆုံးဘိုးပဲဖြစ်မှာပေါ့ပြစ်စုံနဲ့အားရောင်မင်းတို့ကျေးဇူးတင်တယ်ကွာတဲ့စပြောတယ်ကဟာမင်းတို့မပြစ်ပါနဲ့တော့ကွာငါတို့လက်နဲ့ချမယ်ဆိုတော့ပေါ်ပြီးဆက်သွားမှာလက်နဲ့ချတယ်အဲ့စပြောတဲ့အချိန်မှာကိုကျွန်တော်ကတော်တော်လေးကိုဝမ်းသာတော့တစ်ကွာတဲ့ငါတို့လည်းကျေးဇူးတင်တယ်တဲ့မင်းတို့ကောင်တွေလက်နဲ့ချတော့ငါတို့လည်းပင်မတော့ဘူးကွာတဲ့ငါတို့လည်းရေပိုင်ငတ်တယ်အားအဲ့မှာသူတို့ငတ်တာကအခုမှဘုန်းဆောင်ဖြစ်လို့ငတ်တာလေသူတို့ကအများကြီးကားနဲ့လာပို့လိုက်ဆိုတော့ကျွန်တော်တို့ကျတော့တော့ရလောက်ကစားထွက်ရငတ်စိတ်နဲ့ကအနောက်ကလိုက်လာမလားဆိုတဲ့စိတ်နဲ့သာခံပြီးတော့ခံတာဘလူးမှနောက်တပုံးပုံးနဲ့ကြခံရလေရတပုံးပုံးနဲ့ကြနေတော့စိတ်သက်တွေကကြတယ်ဒါပေမဲ့လည်းစစ်ကူလေးပဲလာမလားအဲစစ်ကူမှမလားဘာဖြစ်ကူမှမလားနောက်ပြီးတော့ကျွန်တော်ကကိုလည်းပဲတက်လည်းပြီးဖို့မထူးတော့ဘူးဆိုပြီးတော့လက်နဲ့ချကြမယ်လို့လက်နဲ့ချလိုက်တော့ဝမ်းသာမှုကောင်းပါတယ်တကယ်လည်းကျွန်တော်တကယ်ပါကြောက်စိတ်ထဲမှာရှိတာကျွန်တော်ပြောတာကျွန်တော်ညာတော်လေးဝမ်းသာပါ။အားရမင်းတို့လက်နဲ့ချတော့ပြောတာဟုတ်ပါရဲ့မင်းတို့ကျေးဇူးတင်တယ်လေ။အဲကျွန်တော်လည်းပဲမဆိုးပါဘူးတော်လေးဘူးလို့ကျွန်တော်တို့အကြည့်ယူလဲလက်ခံမယ်လို့မထင်ဘူး။လက်ခံတာတော့ရန်ကိုကျေးဇူးတင်ပါ။ဒါတော့ဒီလိုမျိုးကြတော့ဒီလိုချိန်နဲ့တည်းရောက်သွားချိန်မှာကြားစီပါပဲ။ဒါလို့ကျွန်တော်သိထားတာကျွန်တော်တို့စရင်းတွေကြားထားတယ်ဟိုလူမျိုးတွေကြားထားတယ်ဒီလူမျိုးကြားထားတာတွေကကျွန်တော်ခုလက်တွေ့မှာကြတော့ဒါလည်းကြားစီပေါ့။ဒါတော့အဲ့လိုမျိုးတော့ခံစားရပါတယ်။ပြီးတော့လူချင်းတွေ့တဲ့ချိန်မှာလည်းကျွန်တော်လူမျိုးတွေ့တဲ့အဲ့လိုမျိုးကျွန်တော်ဒီစီနီယာတွေရောအဲ့အရာတွေကတော့ဆောက်ပါဦး။အဲ့လိုစားပြီးတဲ့အချိန်မှာကျွန်တော်တို့ကတော့ဒီနိုင်ဆိုတဲ့ကျွန်တော်ဒီစတဲ့ကျွန်တော်ဒီနိုင်ဆိုတဲ့ပြည်သူတွေရဲ့စီးပွားရေးစီးပွားရေးအချိန်နဲ့တပင်းကြီးကျွန်တော်လုပ်ပြီးရပေါ့ပြီးတော့စားရင်တောင်းရင်နေထိုင်ရင်ကျွန်တော်လည်းကျွန်တော်ဒီဆက်ကအကောင်းဆုံးပါထားရှိပါတယ်ဒါလို့ကျွန်တော်ကြားရတဲ့သိထားတဲ့လက်တွေ့မှာလည်းထားရှိပါတယ်တကယ်ကြီးအခုတရှိခြေကုန်းပြီးသားပဲနေရအောင်ကျွန်တော်တို့ပြန်ပြီးတော့တက်တယ်နောက်ကျေ
လာရင်ကို15မိနစ်လောက်နေပြီးတော့ knowledge ချက်ပြီးတော့ကျွန်တော်တို့ရှေ့ထိုးတယ်အဲ့ချိန်မှာတက်ပြီးတော့ဒီပြေမှုဖြစ်တယ်ဒီပြေမှုဖြစ်ပြီးွားတာနဲ့ကျွန်တော်တို့အခုလက်ရှိရှေ့ကိုယူလာတဲ့နေရာကိုကျွန်တော်တို့တစ်ခွက်တစ်ခွက်လုံးပေါ့တက်သွားတယ်ဒီနေ့9နာရီခွဲလောက်ကနေပြီးတော့တက်3ရက်နေညနေ4နာရီ15လောက်ပြီပေါ့အဲ့လိုမနာတော့ပေါ့ကိုယ်ကပြေးလိုက်ကိုပြေးလိုက်ကိုပြေးလိုက်ကိုပြေးလိုက်ပေါ့အဲ့လိုဖြစ်နေတယ်ဖြစ်နေတဲ့အချိန်ကကျွန်တော်တို့ဘက်ကနေပြီးတော့ထိခိုက်ရရာကြီးလဲကျွန်တော်ပြောပြရရပါပြီဒီ53ယောက်ပါတဲ့အချိန်မှာကျွန်တော်တို့က25ယောက်လောက်ကကြာပါဘူးအဲ့ဒီထဲမှာ69ယောက်28ယောက်လောက်ကဆန်ရရပါဟုတ်ကျွန်တော်တို့ကျန်တဲ့လူတွေက7ယောက်7ယောက်ဒီလောက်ပဲကျန်တယ်အဲ့ဒီထဲမှာပြင်ပြရတဲ့သဏ္ဍာန်တွေကဒီမှာ6လောက်ဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကနောက်ဖက်ကတောင်ဖက်ကရောက်ဖက်ကရနေပြီတော့ကျွန်တော်တို့ကိုဘုံဘက်ကညီကိုဖွဲ့ရကျွန်တော်တို့ဖိတ်ထားတယ်ဗျာဖိတ်ထားပြီးတော့တန်းပြီးတော့ပြောပါတယ်တကယ်လို့မလို့လည်းတော့ဘယ်လိုဘာမှမလုပ်ဘူးဒါပေမဲ့ကျွန်တော်ကထုံထဲမှာဖြစ်နေရတဲ့ကြောင့်ကျွန်တော်မပြေဘူးဆိုရင်ကျွန်တော်အပြစ်ခံမှာကြောက်လို့ကျွန်တော်ကလာသားဦးလေးပါတယ်ကြာဒီလာသားဦးလေးကအချိန်လေးကိုကျဲပြီးတော့ကျွန်တော်တော့ကလေးနဲ့ညှပ်ပြီးတော့ဟောတက်တာပြီးတော့ကျွန်တော်ထွက်လာဒီလိုမျိုးကျွန်တော်ထွက်လာတဲ့အချိန်ကျတော့အဲဒီကနေ့လည်းလည်းချဆိုတာနဲ့ကျွန်တော်လည်းလည်းနဲ့ချတယ်လည်းနဲ့ချပြီးတော့ကျွန်တော်လည်းမြောက်ပြီးတော့ကျွန်တော်လည်းအောက်ကိုဆင်းလာဆင်းလာတဲ့အချိန်မှာအဲဒီလက်နဲ့ကိုင်းကြီးကိုဖွဲ့ပြီးအကုန်လုံးကျွန်တော်တို့ဝိုင်းလာတယ်ဝိုင်းလာပြီးတော့မှသနာလေးပါလေးတောက်တယ်ပြီးသွားလို့ရှိရင်ဆံရရထားတဲ့စစ်တီတွေမှန်တယ်မြောက်မသွားနိုင်တဲ့လူဆိုလို့ရှိရင်ဝိုင်းဝန်းပြီးတော့တွဲပေါ်ပြီးတော့ကျွန်တော်တို့အောက်ကိုကားပေါ်တင်ပေးပါတယ်တကယ်အားရစရာကောင်းတယ်ကိုချင်းစာတရားရှိတယ်တကယ်ဒီနေရာမှာမင်းတို့ငါတို့အားလုံးကရန်သူတွေမဟုတ်တော့ဘူး။ဘသူအယူထားလို့လဲ၊ဘသူကြောင့်လဲ၊ဘသူအယူလွဲလို့လဲ၊ဘသူအသုံးဖြတ်ခပ်တက်ကိုခပိုက်တောင်တက်လို့အသုံးချပြီးကိုကျိုးစည်းပေါ်တက်အသုံးချလို့လဲဆိုတာကဒါအခုလောက်အချိန်လောက်ဆိုရင်တော့ဒါငါတို့ရဲဘော်တွေအားလုံးသဘောပေါက်ပြီးသားဖြစ်ပါလိမ့်မယ်နော်။ကိုယ်လဲဆိုပြီးတော့လဲကျွန်တော်တို့ကဒါအဲ့လိုရုံမာတဲ့စိတ်မမွေးဘူး။ဟုတ်တယ်နော်။ဒါတော့ကျွန်တော်ကစောင့်ရှောက်ထိုင်နေမှာတာဝန်ရှိတယ်။အဲ့ဒီအတွက်ဝန်ကြီးဌာနတာဝန်ရှိတဲ့လူတယောက်အနေနဲ့ကျွန်တော်ကဒါလာပြီးတော့ပြောတာတနည်းအားဖြင့်တော့မယ်ဆိုရင်ဒါအာမခံပေးတယ်ဆိုတဲ့သဘောဟုတ်တယ်နော်ဆိုတော့ရဲဘော်တို့ကလည်းဘာကိုတာဝန်တွေပြန်ရှိတယ်ဒီမှာနေတဲ့အချိန်မှာစီးမြင်းစီကန်းတွေကိုစနစ်တကျလိုက်နာဆောင်ရွက်ဖို့လိုတယ်။သုံးမအဖြစ်နဲ့ဖန်ခံခဲ့ရရင်တော့ကျွန်တော်တို့ကလူချင်းလူကုန်လိတ်ခါနဲ့အညီဒါကျွန်တော်တို့စောင့်ရှောက်ထားတာဖြစ်တယ်ဟုတ်တယ်နော်။ဒါကြောင့်ခင်ဗျားတို့ရဲ့ရဲဘော်ရဲဘက်တွေထောက်အကြံရတဲ့လူတွေကလည်းဆုံးဖြတ်ဖို့လိုတယ်။ဘုံဝင်လည်းဆုံးဖြတ်ဖို့လိုတယ်တော်လည်းအချိန်ရင်းလာတာအများတော့ဖုံးပြမဲ့အခွင့်အရေးကတဖြည်းဖြည်းချင်းတဖြည်းဖြည်းနည်းလာပြီဟုတ်တယ်နော်အခွင့်အရေးနည်းလာပြီမဆုံးပြနိုင်ဘူးဆိုရင်သိကြတယ်တိုက်ပွဲတွေမှာခြေမုံးသုတ်တင်ခံရမှာပဲဟုတ်တယ်နော်တိုက်ပွဲတွေမှာခြေမုံးသုတ်တင်ခံရတော့မှာပဲအဲ့ဒါကြောင့်အခုချိန်မှာဆိုရင်ဒါပြည်တွင်းမှာကြံခဲ့တဲ့မင်းအောင်နိုင်ရဲ့ခပိုက်ဆောင်တက်ကအရာရှိရာကအကျက်စစ်တီတွေအနေနဲ့ကလည်းဒါကိုယ့်ရဲ့ပြည်သူ့ရင်ငွေကိုဝင်ဖို့လိုတယ်လက်နက်ချအလင်းဝင်ဖို့လိုတယ်ပြည်သူ့ရင်ငွေကိုဝင်တာလက်နက်ချအလင်းဝင်တာကအများခံရမှုကိုကိုဘွားကိုကိုပြန်လဲဆက်တင်တာဟုတ်တယ်ဗျကဲမင်းအွန်လိုင်းစောင့်သုံးမကြတော့အောက်ချီသူ့ရဲ့တတ်တော်ဆောင်နေတော့အမှလစ်ကုန်ပြီအခုဒါဆိုကြည့်လိုက်အောင်မျိုးတို့ဘာတက်ကူမှမလာဘူးလေနော်ဘောမားတွေမင်းတို့မြင်အောင်ပြကြတယ်မင်းတို့ဒီဗီဒီယိုကြည့်သွားဘောမားအချို့ဘောမားတွေငါတို့ channel ဝင်ငါ channel ဝင်ကြည့်နေကုန်လို့ရှိမကြည့်သွားမင်းတို့နော်မင်းတို့အားရအောင်ကြည့်သွားအမှမင်းပထွေးမင်းအောင်လိုင်းလောက်တာမင်းတို့အာကိုရတယ်ဆိုရယ်မင်းတို့အမအောက်ကစစ်ခွေးတွေဘလို့တိုက်လို့ဘလို့ရှုံဘလို့မျိုးသူ့ဘောမှာဘလို့ခံယူချက်ပဲရှိရယ်ဆိုမင်းတို့အမဝင်မြင်အောင်ကြည့်တော့နော်ကဲကျွန်တော် channel ဟိုဓမ္မဘတ်တော်သားအကူမောင်းဓမ္မတွေဟိုဗီဒီယိုလေးတော့ဒီလောက်ပဲဗျနောက်ထပ်ကြောင်းအသစ်တွေတွေ့ရင်ကျွန်တော်ထပ်မဆူစီပြီးတင်ပေးအောင်ပါခင်ဗျာ